အားလုံးမင်္ဂလာပါ။ဒီတစ်ပိုင်းမှာကျွန်တော်ပြပြချင်တဲ့အကြောင်းအရာလေးကတော့gender နဲ့ခေါင်းဆောင်မှုနဲ့ဘယ်လိုပတ်သက်ဆက်ဆက်တယ်အမျိုးသမီးခေါင်းဆောင်မှုနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုကျွန်တော်ညွှန်ပြပေးဖြစ်ပါတယ်ခင်ဗျ။အဲ့တော့ပထမအဦးဆုံးကျွန်တော်စပြောချင်တာက leadership ဆိုတဲ့အကြောင်းအရာလေးကိုပြောချင်တယ်ပေါ့နော်။ခေါင်းဆောင်မှုကျန်ပါတယ်ပေါ့။အဲ့တော့ဒီမှာတော့ကျွန်တော်ခေါင်းဆောင်မှုအကြောင်းပြောမှာမဟုတ်တဲ့အတွက်အများကြီးကျွန်တော်ရှင်းရှင်းပြပြီးတော့မပြောတော့ဘူးပေါ့နော်။အဲ့တော့ခေါင်းဆောင်မှုဆိုတာဘာလဲလို့ပြောလို့ရှိရင်နေရာဖြင့် influence လို့ခေါ်ပါတယ်။ဆိုတော့ခေါင်းဆောင်မှုသည်ပလုံးလေးပြောဆိုရွှမ်းမိုးမှုဖြစ်တယ်ရွှမ်းမိုးနိုင်စွာရှိရတဲ့သူမှာခေါင်းဆောင်ဖြစ်တယ်နော်လူအများပေါ်မှာသူနောက်လိုက်ဒီပေါ်မှာရွှမ်းမိုးနိုင်စွာရှိဖို့လိုအပ်တယ်အဲ့လိုရွှမ်းမိုးနိုင်စွာရှိဖို့ဆိုရင်နဲ့ခေါင်းဆောင်တွေမှာ power နှမျိုးလိုအပ်တယ်ပေါ့နော်ပထမတစ်မျိုးကတော့ positional power လို့ခေါ်တယ်ယာဒူးကြောင့်ရလာတဲ့ power ဥပမာအဖွဲ့အစည်းတစ်ခုမှာကျွန်တော်အနေမှာဒီအဖွဲ့အစည်းမှာထက်လူကြီးမဟုတ်ဘူးပေါ့နော်ဒီအဖွဲ့အစည်းမှာကျွန်တော်ပါနေအဲ့မှာ तू ဝန်ထမ်းတစ်ယောက်ကိုကျွန်တော်အပြစ်ပေးခြင်းလဲနော်ဘာမှလည်းယာဒူးတူးပေးခြင်းကျွန်တော်လုပ်လို့မရဘာဖြစ်လို့လဲဆို positional power မရှိတဲ့အတွက်ဘာမှလုပ်မလို့မရ positional power လို့ခေါ်တဲ့ယာဒူးရှိတဲ့သူကဒီလူရဲ့အထက်လူကြီးကမှသူ့ကိုယာဒူးတူးပေးရင်တူးပေးလို့ရမယ်လက်စားဖြတ်ခြင်းဖြတ်လို့ရမယ်နောက်အပြစ်ပေးလို့ရမယ်တခုခုနော်ကျွန်တော်တို့ဘာမှလည်းဟိုလုပ်လို့ရမယ်စုပေးလို့ရမယ်စသဖြင့်ဒီလို power တွေ positional power လို့ခေါ်တယ်ယာဒူးကြောင့်ဖြစ်တာပေါ့နော်နောက်တစ်ဒီ positional power ထပ်ပို့ပြီးတော့ရရှိခံတဲ့ power က personal power လို့ခေါ်တယ်။ဥပမာ positional power ကယာဒူးရှိနေတုန်းပဲဒီ power ရှိတာ။နော်။ personal power ကျတော့ယာဒူးမရှိတော့ဘူးဆိုရင်တော့မှလူတွေပေါ်မှာဆက်ပြီးတော့ပံ့ပိုးနိုင်စွမ်းရှိနေတာပေါ့နော်။ဒါကိုကျွန်တော်တို့က personal power လို့ခေါ်တယ်ပေါ့နော်။အဲ့တော့ခုနကလိုအသင်းဖွဲ့တွေဖွဲ့အစည်းတွေမှာဆိုလို့ရှိရင်ယာဒူးတွေရှိတယ်။ဒါပေမဲ့ကိုကနေမှလူအများမှာ social media ပေါ်မှာလူအများပေါ်မှာဟိုပံ့ပိုးနိုင်စွမ်းရှိတဲ့လူဆိုရင်သူက social media ပေါ်မှာသူ့ကိုဘာမှယာဒူးပေးထားတာမဟုတ်ဘူး။ဒါပေမဲ့သူ့ရဲ့ကိုယ်ရည်ကိုယ်သွေးသူရဲ့အရေးချင်းကြောင့်ပါဝါရှိလာတဲ့အခါလူတွေပေါ်မှာသူကလွှမ်းမိုးနိုင်စွာရှိရပေါ့နော်။အဲဒါကြောင့်မလို့အဲ့တော့ personal power ဆိုတာဒီတစ်ဖက်ကကြည့်ပါလဲလို့ပဲကိုယ်ရည်ကိုယ်သွေးဖြစ်တယ်။အဲလူတစ်ယောက်ဒီစိတ်ဆန္ဒအဖြစ်စိတ်ပန်းဆန္ဒအဖြစ်ထက်မြက်တယ်တက်တည်ရှိတယ်။မမလို့သူအတွေးအခေါ်ကောင်းတယ်။ဒါမှမဟုတ်လည်းပြောရဲဆိုရဲတယ်။မမမမရက်တည်ရဲတယ်။စသဖြင့်ဒီလိုကိုယ်ရည်ကိုယ်သွေးတန်မာတဲ့ခံမာတဲ့အများလေးစားရတဲ့အများပေါ်မှာလွှမ်းမိုးနိုင်တဲ့ကိုယ်ရည်ကိုယ်သွေးမျိုးရှိမှလူတစ်ယောက်ဒီ personal power ရှိတယ်။အဲကြောင့်မလို့ပြန်ပြောရရင်ခေါင်းဆောင်မှုဒီစကလုံးကလုံးနဲ့ပြောဆိုရင် influence ဖြစ်တယ်။အဲလို influence ဖြစ်ဖို့ဆိုဘာလို့လဲဆိုတော့အဲ့ဒီလူဒီ personality ကောင်းဖို့အတွက်အဲကျွန်တော်ကိုယ်ပဝင်ခြင်းကကိုယ်လေးစားအားကျတဲ့ကိုယ်သဘောကျတဲ့ခေါင်းဆောင်တွေကိုလိုက်ကြည့်ကြည့်။ဒါကျွန်တော်နိုင်ငံရေးခေါင်းဆောင်တွေမှာမဟုတ်ဘူး။ကိုယ့်ရဲ့ company မှာလည်းခေါင်းဆောင်တွေရှိရဲ့။ကိုယ်လေးစားတဲ့ကိုယ့်ပေါ်လွှမ်းမိုးနိုင်တဲ့ခေါင်းဆောင်တွေပေါ့နော်။မကိုယ်မိသားစုထဲမှာဆိုရကြအဖေတော်လည်းကောင်းအမေတော်လည်းကောင်းအကောင်းဆောင်ဖြစ်နေရအများကြီးရှိတယ်ပေါ့အဲ့တော့သူတို့တွေပြန်ကြည့်လိုက်လို့ရှိရင်သူတို့ personality ဒီအင်မတန်ထက်မြက်တယ်အင်မတန်အပြည့်အားကိုးကျင်စရာကောင်းတယ်ဟိုကြက်တော့လန့်လန့်မပြောရဲမဆိုရဲကိုယ့်ကိုယ်ကိုယုံကြည်မှုမရှိနေတဲ့ personality မျိုးတွေမဟုတ်ဘူးပေါ့နော်အဲ့လို personality ရှိနေတဲ့သူဆိုလို့ရှိရင်တေးချတယ်ကျွန်တော်တို့ကောင်းဆောင်ဖြစ်နေမတင်ချင်ဘူးမမှတ်ယူချင်ဘူးသူ့လက်အောက်မှာမနေချင်ဘူးပေါ့နော်အဲဒါကြောင့်မလို့ personality တွေအရေးကြီးတယ်ဆိုတာလေးကိုစောက်ပြီးတော့သိစေချင်တာဟုတ်ပြီအဲ့တော့ကောင်းဆောင်မှုနဲ့ personality နဲ့ချိတ်ဆက်မှုသိပြီးသွားတဲ့အခါမှာအခုကျွန်တော်တို့မြန်မာနိုင်ငံကခုနကလို့ patriarchy ကိုကျင့်သုံးနေတဲ့နိုင်ငံမှာမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ဆက်ပြောရအောင်ရှင်မျိုးသမီးတွေကိုနေရာပေးလားဆိုရင်အများစုနေရာမပေးနော်နေရာမပေးနေရာမပေးဆိုတာခေါင်းဆောင်နေရာတွေလိုက်ကြည့်ကြည့်တာခုနကျွန်တော်ပြောသလိုနေရာခက်တဲ့ဆိုင်ရင်မျိုးသမီးခေါင်းဆောင်တွေအများကြီးတိုးလာတာမှန်ပေမဲ့မျိုးသားအခြေအနေနဲ့ရှင်လိုက်မျိုးသမီးတွေဒီပဲအတိအသင့်မှာနေနေတော့မယ်နော်နောက်ဆုံးအမျိုးသမီးအသင်းအဖွဲ့တွေမှာကအစအသင်းကမျိုးသမီးအသင်းအလုပ်လုပ်နေရတဲ့မျိုးသမီးအလုပ်အများစုပါနေတာကလည်းမျိုးသမီးအဲ့ဒီလိုအသင်းအဖွဲ့တွေမှာတော့မှမျိုးသားတွေကပဲကောင်းဆောင်နေရကြားနေကြတယ်ပေါ့နော်အဲ့တော့နေရာမပေးဘာဖြစ်လို့နေရာမပေးလဲဆိုတော့အကြောင်းအရင်းကိုကြည့်လိုက်တဲ့အခါမှာနှစ်ခုသက်တွေ့ရပထမတစ်ခုကတော့ personality အားနဲ့မျိုးသမီးတွေရဲ့ personality အားနဲ့ဒါကတော့ရုပ်တရက်ကြည့်လိုက်ရင်အမျိုးသမီးတွေကအားနဲ့လို့ညံ့လို့လို့ထင်စရာရှိဒါကကျွန်တော်ရှေ့ကတစ်ပိုင်းတစ်ပိုင်းမှာလည်းပြောခဲ့တယ် patriarchy ရဲ့တည်ရုံမှုတွေဖြစ်တယ် personality အားနဲ့ဆိုတော့ patriarchy ရဲ့တည်ရုံမှုဘာဖြစ်လို့လဲဆိုတော့တားတဲ့သမီးနဲ့ခုနကပြောလို့ရွယ်ငယ်ငယ်လေးမှာပြုစုပြောင်းထောင်ကတည်းကကိုကယောက်ျားလေးကြတော့ပြောရဲဆိုရင်လုံရဲကံရဲ့ဆုံးဖြတ်ရဲအောင်မိသားမိဘကပြုစုပြောင်းထောင်တယ်အကြိုက်တာလို့သမီးဘာအကုန်လိုက်ပြီးတော့ရှင်းပေးမယ်ရံဖြက်လာလိုက်ပြီးတော့ရှင်းပေးမယ်အဲ့တော့ယောက်ျားလေးရဲ့စိတ်ထဲမှာခုနကလို့ကျွန်တော်ငယ်ငယ်ဆိုတော့ဘယ်တော့မှမဝင်ခဲ့ဘူးဘာလဲဆိုတော့ငါအချိန်တန်လို့ရှင်ကအိမ်တောင်ပြုပြီးတော့ငါမိမပုံမှာပြီးခုမယ်ငါမိမကောင်းကောင်းရရင်ငါတော်ပြီးပို့စခဲ့ပြီးကျွန်တော်ရစီမှာလုံးဝမရှိဘူးငါတို့ကဥဆောင်မှာငါတို့ကအလုပ်လုပ်အောင်မှာငါတို့ကမိသားစုကိုရှာကျွေးရမှာဒီကောင်မလေးကငါရဲ့အရင်ကမိကိုအောင်ဒီလိုအတွေ့အကြုံနဲ့ပဲကျွန်တော်တို့ကကြီးလာတာပေါ့နော်အဲ့တော့ကျွန်တော်ရဲ့ personality ဒီခုနပြောသလိုဟိုကိုယ့်ကိုယ်ယုံကြည်မှုရှိတာတွေကိုယ့်ကိုယ်လေးစားမှုရှိတာတွေကအနည်းများရှိလာပြီးတော့တော်တော်လေးကိုမှတတဟိုခြုံပြီးတော့ပြောတာပေါ့နော်တချို့ဆိုလဲဟိုမိဘတွေပြုစုပြောင်းထောင်မကောင်းလို့ကိုယ့်ကိုယ်ယုံကြည်မှုရှိတဲ့မျိုးသားတွေလည်းရှိတယ်ဒါပေမဲ့ patriarchy ဆိုတဲ့စနစ်ကြီးကနေဖြစ်လာတဲ့အောင်ယူကအဖြစ်ပြောပြတာအမျိုးသမီးတွေမှာဆိုတော့ခုနလိုငယ်ငယ်လေးကတည်းကခုနပြောသလို
ရိုက်သွင်းတာတော့မဟုတ်ပါဘူး။အသင်ခံထားရတာငါတို့ကအခုချိန်မှာမိဖစီရနေမိကိုယ်တယ်ပြီးတော့ငါယောက်ျားကုန်းကိုရရတော့ပြီယောက်ျားကကိုယ့်ဘလောက်ချစ်တယ်ယောက်ျားဘလောက်တော်တယ်ဘလောက်ထက်မြက်တယ်ဘလောက်ဝေရှာကောင်းတယ်ဆိုတဲ့ပုံမှာဒီပြမျိုးသမီးတွေကကိုယ့်ရဲ့ self esteem ပြီးဆောက်ကြတယ်။ဒါညံ့လို့မဟုတ်သူတို့ညံ့လို့မဟုတ်ဘူးဒီ patriarchy ကြောင့်ဒါဖြစ်စေ။ငငယ်တွေကမပြောရဲမဆိုရဲမလုပ်ရဲမကန်ရဲမစော့ရဲအောင်မင်းကလေးဆိုတာဘိုင်းကောက်ကြောက်ပြီးနေရမယ်တင်တင်မွေ့မွေ့နေရမယ်ငါဆိုရင်မပြောရဘူးဒါမျိုးတွေနဲ့တော်တင်ထားတာရှိတဲ့အခါကျတော့တက်ကြီးလာတဲ့လုပ်ငန်းခွင်တွေရောက်တဲ့ပညာတွေတင်တဲ့အခါကျတော့မပြောရဲမဆိုရင်မလုပ်ရဲမကန်ရဲဖြစ်တယ်။အဲ့တော့အလုံးလို့ဆိုသူတို့ကုန်းယုံပြီးလုပ်မယ်။စာဆိုရင်တော်တယ်။ဒါပေမဲ့ရှေ့ထွက်ကြပါ presentation လုပ်ပါလူရှေ့ထွက်စကားပြောပါဆိုရင်တော်တော်တန်ရောမလုပ်ချင်ကြတော့နော်။အဲ့တော့လုပ်ချင်တဲ့ personally ကောင်းတဲ့အမျိုးသားတွေရှိတယ်အမျိုးသမီးတွေရှိတယ်။ကိုယ်ကိုယ်ယုံကြည်မှုရှိတဲ့အမျိုးသားတွေလည်းရှိတယ်။ဒူးတယောက်ချင်းစီလိုက်အဲ့လိုပွားချာသို့တော်တကယ်ပြန်ဆက်မှန်းချင်ဒါတွေကဘာကြောင့်လဲဆိုတော့ patriarchy ကြောင့်ဖြစ်တယ်ဆိုတော့မြင်ဖို့ကျွန်တော်ပြီးသုံးလုံးနဲ့အမြဲပြောပါတယ်။ patriarchy ဆိုတဲ့ပုံအားကြောင့် parenting တုံ့တင်မှုပေါ့တုံ့တင်မှုတွေရမှတူတော့တုံ့တင်မှုတွေမတူတော့ယောက်ျားမိမှာ personality ကွာလာဆိုတာလေးကိုပြောချင်တယ်ပေါ့နော်အဲ့တော့နေရာမပေးဘူးအော်နေရာမပေးလဲမျိုးသမီးတွေ personality ရတယ်လို့သူရဲ့အဓိကအကြောင်းအရာတော့ patriarchy ချောင်းဖြစ်တယ်ဒါကျွန်တော်ပြောခဲ့ပြတာပေါ့နော်နောက်တစ်ခုကကျတော့ဗာပြဿနာရှိတယ်ဆိုတော့ stereotypes တဲ့ဒီတမတ်တိမ်ကြုံပြောပလိုက်တာကျွန်တော်ရှေ့အပိုင်းမှာ stereotypes ကြောင်းပြောခဲ့ပြတာဖြစ်တယ်မိမတွေဆိုရင်တော့မဖြစ်ပါဘူးကွာမိမတွေဆိုရင်တော့ဒီခေါင်းဆောင်နေရာແລະမတင်တော့ပါဘူးမိမတွေက emotional ရမ်းဖြစ်တယ်ဟာမိမတွေကစဉ်းစားမပြတ်သားဘူးဒါမျိုးတွေ ਨੇ ပြောပလိုက်တာမျိုးပေါ့နော်ဆိုတော့အဲ့လိုတဲတတ်မှတ်တယ်တစ်ပတ်ကလည်းမျိုးသမီးတွေကိုယ်တိုင်မှလည်း personality အားနည်းမှုတွေရှိအဲ့တော့နေရာမပေးဘူးနေရာမပေးတော့ဘာဖြစ်လဲဆိုတော့ exposure မရ exposure ဆိုတော့ကအထစ်အတွေ့လို့ဆိုလို့ရဆိုတော့ကနည်းနည်းစဉ်းစားကြည့်ကြည့်ကျောင်းသားတတ်မှတ်ကဟုတ်ကဲ့ကျောင်းသားတတ်မှတ်ကမှာဥက္ကဋ္ဌနေတယ်တစ်နှစ်လောက်လိုက်ရတဲ့သူ ਨੇ တစ်ခါမှမလုပ်ဘူးဒီတိုင်းဟာအတူတော့ဘာတစ်နှစ်လောက်လိုက်ရရင်ဝေဖန်ခံရတာရှိမယ်เจ้าก็บาเจ้าเนี่ยหนีหน้าย่าได้ใช่มั้ยเนาะเสียอะไรเนี่ยตัวขึ้นไม่อยู่แล้วตัวเสียอะไรเนี่ยบะโลမျိုးต้วยပြီးတော့လောက်ရတဲ့ခါတွေကအပိုင်းနေရှိပြီဆိုတော့ exposure ဆိုတော့ထိတွေ့မှုအလောက်အတွေ့အကြုံတွေရမှာဒီတယောက်က personality တက်လာတာဒါကိုယ့်အကိုပြန်သုံးသပ်ကြည့်ကျွန်တော်တို့ဆိုရင်ငငယ်တော့ကအလောက်မလောက်ရတဲ့အချိန်မှာကျွန်တော်မှရှိနေတယ်ကိုယ်ကိုယ်တွင်းနေအလောက်တစ်နှစ်လောက်လုပ်ပြီးသွားတဲ့အချိန်မှာရှိတယ်ကိုယ်တွင်းမတူတော့ကိုယ့်အကိုသာမသိဘာမှကျန်တာမင်းပြောင်းလဲသွားရင်တော့နေရှင်းချက်သားတယ်ဒါမျိုးတွေဖြစ်လာပေါ့နော်ဆိုတော့ exposure မရတော့ personality ကအားနည်းနေပြန်ဘာလို့မထူးခြားမလာဘူးလူရှိမထွက်ရဲထွက်ခွင့်အခါမှမရတော့ထွက်ရဲလားမထွက်ရဲလားတော့မသိဘူး။ဒါမျိုးတွေဖြစ်လာတယ်ပေါ့နော်။အဲ့တော့တန်လျာနေတာပေါ့ personality အားနဲ့ stereotypes တွေရှိတယ်ပြနေရမပေး။နေရမပေးတော့ exposure မရ exposure မရတော့ personality အားနဲ့တက်မလာဘူးနော်။တက်မလာတော့ဘာဖြစ်လဲနေရမရ။ဒီလိုနဲ့ပဲကျွန်တော်တို့တန်လျာနေပြီးတော့မြို့သမီးတွေဒီကောင်းဆောင်နေရအတီးတီးကြီးလာလို့ရှိရင်နေရမရဖြစ်နေကြတယ်ဆိုတော့တော့ပြီးတော့တွေ့ရတယ်ပေါ့နော်။ဟုတ်ပြီဒါဆိုကျွန်တော်တို့စဉ်းစားဖို့လိုတာက။ဟုတ်ပြီနေရမပေးနေရမရ။ဒါပေမဲ့ဘာဖြစ်လို့နေရာပေးတင်လာလဲမျိုးသမီးတွေဘာဖြစ်လို့နေရာပေးတင်လာလဲငကိုနဲ့ငကိုရှိနေတဲ့အချိန်မှာမျိုးသားတွေပဲလုပ်ပါလားနော်ဆိုတော့ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်နမူနာလေးတစ်ခုပြောပြမယ်နော်ဒါကျွန်တော်နဲ့လည်းတည်ကျွမ်းတဲ့အမှောက်ဖြစ်တယ်ဟိုအလုံးလေးတည်တင်တဲ့အကြောင်းအရာတွေမျိုးလို့ကျွန်တော်ပြောပြအောင်ဒါပြီးခဲ့တဲ့အနာလီဆိုရလက်ထက်မှာရှိခဲ့တဲ့လွတ်တော်အမှတ်တဦးပေါ့နော်ဘာပြောချင်တာလဲဆိုတော့ကျွန်တော်တို့မျိုးသမီးနဲ့လူငယ်မျိုးသမီးနဲ့ဒီကလေးတွေနဲ့ဖွဲ့ရေးဆိုင်ရာကော်မတီဆိုတာမျိုးသားလွတ်တော်မှာရှိတယ်နော်တိုင်းတိုင်းဒေသကြီးလွတ်တော်တွေမှာမရှိမျိုးသားလွတ်တော်မတီကော်မတီရှိတယ်။နိုင်ငံလုံးမှာဖြစ်သမျှမျိုးသမီးနဲ့ကလေးငယ်အခွင့်အရေးနဲ့ပတ်သက်တဲ့ပြည်မှုတွေဒါတွေသူတို့ကိုင်းတွယ်ဖြစ်ရှင်းနေပေါ့နော်။မျိုးသားလွတ်တော်မှာပဲရှိတဲ့ကော်မတီကတိုင်းနဲ့ပြည်နယ်လွတ်တော်တွေမှာမရှိဘူး။တခုတည်းမဲ့ချွင်းချက်ဒါမှလည်းဆိုမွန်ပြည်နယ်လွတ်တော်မှာအဲ့ကော်မတီရှိတယ်။နော်အဲ့ကော်မတီကဥက္ကဋ္ဌပေါ့နော်ဒီမှာ။အဲ့တော့ဒီလွတ်တော်ရဲ့မွန်ပြည်နယ်လွတ်တော်တခုတည်းမှာပဲဒီကော်မတီရှိတယ်။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့မွန်ပြည်နယ်လွတ်တော်ရဲ့ဥက္ကဋ္ဌကမျိုးသမီးမျိုးသမီးဖြစ်တော့ကိုယ်ပြည်နယ်ထဲမှာဖြစ်နေတဲ့မျိုးသမီးနဲ့ပတ်သက်တဲ့ကိစ္စတွေပို့ပြီးတော့စိတ်ဝင်စားရှိတယ်။ပို့ပြီးတော့လည်းနားလည်ပြီးနိုင်တယ်၊ခံစားပြီးနိုင်တယ်။နော်အဲ့ခါကျတော့ငါတို့မျိုးသားလွတ်တော်စီတင်နေရရင်အဆင်မပြေဘူး။အဲ့တော့ငါတို့ပြည်နယ်ထဲမှာပဲဒီကော်မတီဖွဲ့ပြီးတော့ဖြည့်ရှင်းမယ်ဆိုပြီးတော့မျိုးသားလွတ်တော်နဲ့တော့ညှိနှိုင်းဖဲလို့ကော်မတီဖွဲ့စီ။တခြားပြည်နယ်လွတ်တော်တွေမှာကကျတော့ဥက္ကဋ္ဌတွေကမျိုးသားတွေပဲဖြစ်နေတဲ့ခါကျတော့မျိုးသမီးအရေးကိုဒီလောက်ကြီးမျိုးသားတွေမျိုးသမီးတွေလောက်စိတ်လည်းမကိုကျင်းစာနားလည်ပြီးနေဆိုလို့ရှိတယ်။ဒါဘာလို့မဆိုဒီလိုပဲ။ဟိုကျွန်တော်ဒီကြားရတယ်ပြောနေတယ်ကျွန်တော်ကိုယ်တိုင်တော့မှတမနာလာခြင်းနဲ့ပတ်သက်တဲ့ဒုက္ခကျွန်တော်ပေါ်မှာတစ်ခါမှမခံစားဘူးတဲ့အတွက်ကျွန်တော်မင်းကလေးတွေလောက်တော့ဟာစိတ်ဝင်စားမှလည်းမဟုတ်ဘူး။ဒီကြားရတော့တေချာလဲကျွန်တော်ပြောပြနိုင်မှာမဟုတ်ဘူးပေါ့နော်။ဆိုတော့ပြောချင်တာကတော့ပါလဲဆိုတော့မျိုးသမီးတွေခေါင်းဆောင်တွေရခြင်းကြောင့်အမျိုးသမီးနဲ့ကလေးတငယ်နဲ့ပတ်သက်တဲ့စိတ်စာတွေပို့ပြီးတော့သူတို့နားဝင်တယ်ပို့ပြီးတော့စိတ်ဝင်စားတယ်ပို့ပြီးတော့လှုပ်ဆောင်ပေးနိုင်တယ်ပို့ပြီးတော့ခံစားနားလည်ပြီးတယ်ဒါကိုကျွန်တော်တို့သိဖို့အဲ့တော့ဒီလိုကော်မတီမုံမြင်တဲ့လွတ်တော်မှာဥက္ကဋ္ဌမျိုးသမီးဖြစ်တယ်အဲ့တော့ကော်မတီဖွဲ့တယ်ကော်မတီကလည်းဥက္ကဋ္ဌကလည်းမျိုးသမီးဖြစ်ခင်တော့ဘာဖြစ်လဲဆိုတဲ့အခါကျတော့ဥပမာကျွန်တော်တို့အာတမပြုစံခံရတဲ့ကလေးတယောက်တွေ့ပြီးလို့ရှိရင်ပုံမှန်ဆိုရင်တွားလိုက်လေးရေစကန်တော့တိုင်တယ်လွယ်လွယ်လေးပဲဒါပေမဲ့
ရဲစခန်းသွားတိုင်ရင်အမျိုးသားရဲကဒီအမှုကိုယူတယ်နော်အမှုစစ်ချက်ကိုယူတယ်ထွက်ဆိုချက်ကိုယူတယ်ဆိုလို့ရှိရင်ဒီမင်းကလေးကမပြောရင်ဘာလို့လဲယောက်ျားကြီးဖြစ်နေရှက်တယ်နော်အဲ့ဒါကကျတော့အဲ့လိုမျိုးအမှုလာဖွင့်လို့ရှိရင်ရဲမေကပဲစစ်ချက်ယူရမယ်ဆိုတော့စီကံကိုထုတ်နိုင်ဖို့ဆိုတာမျိုးသမီးတွေမှာပို့လို့ဖြစ်နိုင်ချေရှိဒါမျိုးပေါ့နော်အဲ့တော့ဒါဒီလိုမျိုးတွေပြောချင်တာကတော့ဘာလဲဆိုတော့မျိုးသမီးနဲ့ဒီရပတ်သက်တဲ့ကိစ္စတွေပို့ပြီးတော့နားလည်နိုင်ဖို့ဆိုတာမျိုးသမီးတွေကပို့ပြီးတော့ခေါင်းဆောင်နေရမှာဖြစ်တယ်ပေါ့နော်ဒါကြောင့်မျိုးသမီးတွေခေါင်းဆောင်နေရရပို့လိုအပ်တယ်လို့ကျွန်တော်ပြောနေတာဖြစ်တယ်အဲ့လိုမျိုးမျိုးသမီးတွေရဲ့ကခေါင်းဆောင်နေရမရဘူးဆိုရင်တို့ရဲ့ concerns တွေတို့ရဲ့ပြဿနာတွေတို့ဆိုရင်ပုံပန်နေတာတွေ overlook လည်လူရှုခံရတယ်ပေါ့နော်အာယုံဆိုင်မခံရဘူးပေါ့နော်ပုံမှန်ထားပါတော့ကျောင်းဆရာကြီးเจ้ามาเจ้าเสียยะမျိုးသားဖြစ်နေဆိုလို့ရှိရင်ခုနကိုเจ้าကကိုတန်း10တန်း10တန်း10ကျော်သက်မိန်းကလေးတွေရဓမ္မတာလာနဲ့ပတ်သက်တဲ့ပြဿနာသူစဉ်းစားနိုင်မိဖို့ဆိုပြီးလို့တော့တကယ်လို့เจ้าဆီမှာကြီးဖြစ်တယ်ဆိုလို့ရှိရင်သူအဲ့ဒါကိုစဉ်းစားပြီစဉ်းစားပြီးတော့ဘာဖြစ်လဲဆိုတော့မိန်းကလေးတွေဓမ္မတာလာလို့သူတို့အိမ်သာသွားပြီဆိုတော့အဲ့အမဲလေးနဲ့ထုတ်ပြီးတော့သွားကြတယ်အဲ့ဆိုတော့ဒီเจ้าတန်းလုံးတော့တည်တည်တော့အဲ့တော့မိန်းကလေးအိမ်သာရဲ့မှာဓမ္မတာလာခြင်းနဲ့ပတ်သက်ဟိုဓမ္မတာလာနဲ့ပတ်သက်တဲ့ဒါပေမဲ့ poster တွေကတ်ထားပေးမယ်နော်အဲ save ကန်ဒီမှာတို့ဓမ္မတာလာတဲ့အခါမှာဘယ်လိုလုပ်ရမလဲဆိုတဲ့အားမျိုးလေးကို save တွေ save ဝါတွေထားပေးမယ်။ဘာလို့လဲခုနကလို pet တွေကိုအင်္ဂါထဲမှာထားထားပေးမယ်။အဲဆိုလို့ရှိရင်မျိုးသမီးတွေကဒါမိန်းကလေးတွေတော့တည်သွားဆံမျိုးတော့ဘာမှမလဲတည်မလာလို့မိသွားလို့ဟိုသွေးတွေဆင်းနေပြီးတော့စိတ်တွေပူပန်နေရတာမျိုးဖြစ်တော့ဆိုတော့အင်္ဂါထဲမှာရှိတဲ့ဟာကိုတို့တော့ပြီးတော့အမှတ်ပြည့်စရာနေရာမရှိဘူးတချို့ကျောင်းတွေမှာသူတွေကစတန်တွေမှာရှိတယ်။မိတယ်။ဘာပြဿနာရှိလဲကျောင်းမှာအမှတ်ပြည့်စရာမနေရာမရှိဘူးအဲ့ဒါတော့ဒါမျိုးဟုတ်နော်အဲ့တော့ခါကြတော့ main player ဘာလို့လောက်အောင်မသိဖြစ်တယ်ဆိုတော့ပြည့်ပြည့်ရမယ့် main goal လေးထားထားပြီဒါမျိုးတွေစဉ်းစားမိဖို့ဆိုတာចောင်းអង្គជីទីសៀមម៉ាយីဖြစ်ခဲ့လို့ထင်ဒါတွေကိုပို့ပြီးတော့စဉ်းစားနိုင်တယ်ပေါ့နော်ဒီနေရာမှာကျွန်တော် stereotypes ပြောတာတော့မဟုတ်ဘူးမျိုးသားတွေမှာတဲမှာလည်းဒါမျိုးစဉ်းစားပေးနိုင်တယ်မျိုးသားတွေရှိတယ်မျိုးသမီးတွေတဲမှာလည်းမစဉ်းစားပေးတဲ့မျိုးသမီးတွေတပုံပဲရှိတယ်ဒါပေမဲ့လည်းအများသော option တော့မျိုးသမီးတွေကတော်တော်ချင်းချင်းပို့ပြီးတော့စာနာမားနေတယ်ပေါ့နော်အဲ့တော့ဗေဂျီရောအုပ်ချုပ်ရေးမှုကမျိုးသမီးဖြစ်ခဲ့လို့ဆိုလို့ရှိရင်မျိုးသမီးနဲ့ပတ်သက်တဲ့အကြောင်းအရာတွေတို့ကကတော့ equity ပေါ့ရှေ့တပိုင်းမှာပြောခဲ့တဲ့ equity approach ကလည်းတို့ပို့ပြီးတော့စဉ်းစားလာနိုင်တယ်ပေါ့နော်ဒါပေမဲ့ကကပြောသလိုအုပ်ချုပ်ရေးမှုဆိုလို့ရှိရင်လည်းမျိုးသမီးတွေကနေရာရတိုင်းမတက်နေတယ် policy maker variety rate ပေါ့ကျွန်တော်နမူနာလေးတစ်ခုပြော variety rate ဆိုတာလူများကြားထဲမှာဖြစ်တဲ့အာဓမ္မဖြစ်ခြင်းပေါ့နော်ဆိုလို့ရှိရင်ဒါ policy maker ကမျိုးသားဖြစ်နေတော့ variety rate ကြောင့်ဒါအပြင်းမတကယ်ဖြစ်ခဲ့ပေါ့နော်variety rate အကြောင်းပြောတယ်ဥပဒေပြဋ္ဌာန်းပေးဖို့ဥပဒေမှပြင်ဆင်ပေးဖို့ဒီကိစ္စတော့ပြောလို့ရတယ်သူကရည်ဘာလို့ရည်လဲဆိုတော့လင်မယားချားထဲမှာဘယ်လိုလုပ်အာဏာပိုင်ခြင်းမျိုးဖြစ်မှာလဲတဲ့နော် policy maker ကဘာလို့အမျိုးသားဖြစ်နေတာမျိုးသားဖြစ်တော့သူတို့ရဲ့အမြင်ကလင်မယားဆိုဒီလိုကိစ္စတွေရှိမှာမဟုတ်ဘူးဒါမှမဟုတ်လည်းအမျိုးသမီးကနည်းနည်းမူတယ်မူတယ်ဆိုလို့ရှိရင်မျိုးသားကနည်းနည်းပေါ့ပေါ့ချော့ပြီးတော့အတူတူနေလိုက်ပြီးတော့ရပဲဆိုတော့ data rate မှမဟုတ်တော့တချို့ရဲ့တယောက်ဆိုဘာအောင်ပြောလဲဆိုတော့အဲ့လိုသာဆိုရင်လည်းကျွန်တော်တို့ပါတဲ့ variety rate ကိုဖြစ်ကုန်ပြီပေါ့နော်ဖြစ်နေမှာပေါ့ဆိုခုနကပြောသလိုမျိုးသမီးကမူလို့ချော့ပြီးတော့တို့တူတူနေလိုက်တဲ့ကိစ္စက rate မဟုတ်ဘူးလေတို့ညီများဟို relationship ပုံစံပေါ့နော်ဒါပေမဲ့တကယ်အပြင်မှာ variety rate တွေမှာတပုံကြီးပဲပုံမှာကလေးမွေးပြီးသွားပြီ45ရက်ယောက်ျားနဲ့အတူအနေနဲ့လို့ဆယ်ဝန်းကပြောထားတယ်အဲ့မှာနှစ်ပတ်သုံးပတ်လောက်ပဲရှိသေးတယ်မျိုးသားကအတင်းကျပ်အတူအနေလိုက်တော့မိန်းကလေးမျိုးသမီးမှာဒဏ်ရာတွေရပြီးတော့တည်ဆုံးသွားပိုးတွေဝင်ပြီးတည်ဆုံးသွားတဲ့မျိုးသမီးတွေကိုကျွန်တော်မြင်ဘူးတယ်ပေါ့နော်ဆိုတော့policy maker ရဲ့အမျိုးသားတွေဖြစ်နေတဲ့ခါကျတော့ဒီကိလိုကိစ္စတွေကိုသူတို့နားမလည်တော့ဘူးပေါ့နော်အဲ့တော့ social violence case တွေမှာဆိုတော့ခုနက investigation နဲ့လုပ်ခဲ့ခါရမှာဆိုရင်ခုနလည်းမျိုးတွေလုပ်ဟိုရဲရစီရနေစစ်ချက်ယူပါတော့အမျိုးသားဆရာဝန်ကပဲစစ်ဆေးလိုက်တာဒါမျိုးတွေပဲဖြစ်တော့ဒါတွေကိုကြောက်လန့်နေရတဲ့ main ကလေးတွေကမတိုင်တော့ဘူးပေါ့နော်ဟိုကျမကြီးကူတာမှမယူတော့ဘူးပေါ့ဒါမျိုးတွေဖြစ်တယ်နောက်ဈေးကွက်ရှာဖွေတဲ့ချက်ထွန်တဲ့ marketer တွေမှာလည်းမျိုးသမီးတွေများခြင်းအဖြစ်မျိုးသမီးတွေ issue တွေသူတို့ပို့ပြီးတော့ထည့်သွင်းစဉ်းစားလာတယ်အပေါ်မှာကျွန်တော်ပုံမှန်နေခဲ့မှာဆိုရင်ဓမ္မတာလာတဲ့အချိန်မှာတုံးတဲ့ pad ဒီဆိုရင် pad ပဲရှိသေးတယ်။ jump master cap တို့ဘာလို့ဒီဆိုတာတော်တော်ဝင်ရခက်တယ်။ဘာဖြစ်လို့လဲဆိုတော့ဒီလိုလိုအပ်ချက်တွေရှိပါလားဆိုတော့သဘောပေါက်ကြတယ်။အ pad ဆိုရင်အဆင်ပြေနေပြီပေါ့ဆိုတာမျိုးပဲတွေးမိတယ်ပေါ့နော်။အမျိုးသမီးတွေကကျတော့ဒီခက်ခဲတွေနားလေငါ pad ဆိုတော့ငါမချက်ဘူး။ငါ master cap တုံးရတာအဆင်ပြေ။အဲ့ဆိုငါစီငါနိုင်ငံထဲမှာအမျိုးတခြားမျိုးသမီးတွေလည်း master cap တုံးလို့ရအောင်ငါဒီအောင်ဈေးကွက်တက်ပြီဒီလိုမျိုးပဲပေါ့နော်။အဲ့ဒီတော့ကျွန်တော် CEO တွေကုမ္ပဏီလုပ်ငန်း CEO တွေနောက် manufacturer supplier ဖြစ်ရှိဖြစ်ရှာထုတ်လုပ်တဲ့သူတွေကျွန်တော်ရှေ့မှာပြောရှေ့ကတစ်ပိုင်းမှာပြောခဲ့တဲ့ PPE လိုမျိုးပေါ့နော် PPE ကိုထုတ်တဲ့သူတွေက gender equity ဆိုတဲ့သဘောလေးရှိတယ်။ဒါမှမဟုတ်လည်းမျိုးသမီးတွေဖြစ်တယ်။ဆိုလို့ရှိရင်မျိုးသမီး manufacturer ကတော့ရှင်းတယ်လေမျိုးသား size တစ်ခုတည်းတော့ပဲထုတ်တယ်။အများစုစဉ်းစားကြည့်ရရင်ပြောတော့ပေါ့နော်။အဲ့တော့မျိုးသားတွေ size တစ်ခုမျိုးသမီးတွေ size တစ်ခုဒီလိုထုတ်တော့ပေါ့နော်။ဆိုတော့ gender neutral ပုံစံမျိုးဘယ်သူမှစဝတ်လို့ရတယ်ဆိုတာမျိုးသူထုတ်တော့မှာပေါ့။ဘာလို့ဘယ်သူမှစဝတ်လို့ရဖို့ဆောင်တယ်အနာဂတ်ဒီဆောင်မှုချင်းကမတူဘူးလေနော်ဆိုတော့ပြောချင်တာကဒီလိုနေရာတွေမှာမျိုးသမီးတွေနေရာပုံရလာခြင်းအဖြစ်မျိုးသမီးတွေရဲ့ပြဿနာတွေအများကြီးပဲပြည်လဲသွားမယ်မျိုးသမီးတွေပြဿနာအများကြီးပြည်လဲသွားခြင်းတွေဘာကိုပြောပြလဲဆိုတော့ကျွန်တော်လူမှုတိုင်းဝန်ဆောင်ယောက်ျားမိန်းမ
အာနှစ်ပိုင်းရှိတာနေနော်အဲ့တော့သူတို့ရဲ့ပြဿနာတွေပြည်လဲပြီးသူတို့အဆင်နဲ့ပြည်နေခြင်းဒီဒီလူမှုအတိုင်းဝိုင်းဒီကမ္ဘာကြီးဒီနိုင်ငံရှေ့ရောက်လာတဲ့အတူတူပဲပေါ့နော်အဲဒါကြောင့်မလို့ကျွန်တော်တို့အမျိုးသမီးတွေအခွင့်အရေးဥဆောင်မှုနေရာရဖို့ဒီလိုအပ်တယ်လို့ပြောရချင်ဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ထပ်သုတေသနစစ်တမ်းလေးသုတေသနဆိုတာကျွန်တော်ဖတ်ထားဆောင်လေးရဒန်နီယယ်ဂိုးလ်မန်ဆိုတာကျွန်တော်မြန်မာလေ့ကျဖို့နေထင်ပါတယ် EQ နဲ့ပတ်သက်ပြီးပြောတဲ့ဆရာကြီးပေါ့နော်အဲသူကပြောလဲဆိုတော့သူ့ရဲ့စောက်တုံးမှာဖွဲ့စည်းတီးတီးကမျိုးသားမျိုးသမီး9500ကိုစမ်းစစ်ကြည့်လိုက်တဲ့အခါမှာမျိုးသမီးတွေဒီမျိုးသားတွေက soft skill ဘက်မှာသွားလို့လဲဆိုတော့တွေ့ရတယ်။ soft skill ဆိုတာဘာကိုပြောရလဲဆိုတော့ပြဿနာဖြေရှင်းတာတွေ၊ပြိပခတိုင်တွေ့တာတွေ၊ကိုချင်းစာစိတ်တွေ၊အနည်းပြချင်းနဲ့လမ်းညွှန်ပေးခြင်းတွေနော်။ number focus on achieving goals ဆိုတာရည်မှန်းချက်ပြည့်မြောက်အောင်ဆုစိုက်ပြီးလုပ်ဆောင်တဲ့အပိုင်းဒီလိုရည်သွေးတွေမှာမျိုးသမီးတွေပို့ပြီးတော့သွားလို့ပြောချင်တာကတော့ပါလဲဆိုတော့အမျိုးသမီးမို့လို့အကောင်းဆုံးနေရာမထိုက်တန်ဘူးဆိုတာဒီတရားတည်သတ်မှတ်ချက်ဖြစ်တယ်နော်အဲ့တော့မျိုးသမီးတွေမှာအားနည်းနေတယ်ခုနလူရှိထွက်စကားမပြောရင်းပဲနဲ့ကိုယ့်ကိုယ်ကိုယုံကြည်မှုရှိနေပြီးတော့အားနည်းတယ်မျိုးသမီးတွေကမရှိဘူးလားဆိုရှိတယ်ဒါတကားမျိုးသမီးဖြစ်လို့ရှိနေတဲ့ကိုယ့်ရဲ့ကိုယ်သွေးတွေမဟုတ်ဘူး patriarchy လို့ခေါ်တဲ့ဖိုဝါဒကြီးကြောင့်တုံ့တင်မှုတွေရှိလာအဲ့လိုတုံ့တင်မှုတွေကြောင့်မျိုးသမီးတွေကအဲ့လိုကိုယ့်ရဲ့ကိုယ်သွေးဘက်မှာအားနည်းတယ်ဆိုတာကိုသိစေချင်တာတကယ်လို့ဒါအဲ့လို patriarchy အားမရှိဘူးတုံ့တင်မှုတွေကကောင်းလာမယ်ဆိုလို့ရှိရင်မျိုးသမီးတွေမှာလည်းဒီလိုရည်ချင်းနေတာပဲရှိတယ်ရှိတဲ့အတွက်မျိုးသမီးတွေဒီလည်းကောင်းဆောင်နေရတယ်ထိုက်တယ်ဆိုတာလေးကိုသိစေချင်ပါတယ်ပေါ့နော်။ဒါကြောင့်မလို့ကျွန်တော်ဒီနေ့ပြောဒီတစ်ပိုင်းမှာနှစ်ချက်ပါလို့ရှင်။မျိုးသမီးနဲ့ခေါင်းဆောင်မှုအပိုင်းပြောပါလို့ရှင်။ဘာမှနံပါတ်1ယောက်ျားလေးကြီးပဲခေါင်းဆောင်နေရမှာဖြစ်တော့တစ်ပတ်လုံးဒီလိုပဲနေလာပဲ။ဆိုတော့ရုပ်တရက်ဆိုတော့မှန်တယ်ထင်ရတယ်။ဒါပေမဲ့မျိုးသမီးနဲ့ခေါင်းဆောင်နေရရလာမှာအဖြစ်မလဲဆိုတော့မျိုးသမီးနဲ့ကလေးတွေကိစ္စကိုပို့ပြီးတော့စင်ဆာလောက်ဆောင်နိုင်တာ။ဒါကြောင့်သူတို့ခေါင်းဆောင်နေရရဖို့လိုအပ်တယ်။အဲ့လိုခေါင်းဆောင်နေရာရဖို့လိုအပ်တဲ့နေရာမှာပထမကျွန်တော်စဉ်းစားမယ်အတွေ့အကြုံမျိုးသမီးတွေလည်းခေါင်းဆောင်နိုင်တယ်ဆိုတဲ့အမြင်မျိုးကျွန်တော်ရှိဖို့ရလိုအပ်တယ်နော်နောက်တစ်ခုကနေရာပေးရဖို့လေကျွန်တော်တို့ဘာဖြစ်လဲဆိုတော့လိုအပ်တယ်ပေါ့နော်ဆိုတော့နေရာပေးရဖို့ဆိုတဲ့နေရာမှာဒီမင်းကလေးမို့လို့စမပြေပါဘူးနော်မင်းကလေးမို့လို့မလုပ်နိုင်ပါဘူးဆိုတဲ့ဟာမျိုးတွေမဟုတ်ဘဲနဲ့မိမတွေလည်းယောက်ျားတွေလည်းတန်းတူပဲတော်ရဲလူရှိရမတော်ရဲလူရှိတယ်ဒါဘာမှမဆိုမျိုးသားတွေမှဒီလိုပဲကောင်းတော်ရဲလူရှိရမတော်ရဲလူရှိတယ်ကောင်းဆောင်နိုင်တဲ့လူရှိတယ်ကောင်းမဆောင်နိုင်တဲ့လူရှိတယ်ဒီလိုမျိုးကျွန်တော်တို့ကတည့်ရတဲ့အသက်မှတ်ပြီးတော့မျိုးသမီးတွေကတော့မလုပ်နိုင်ပါဘူးဆိုတာမျိုးမဟုတ်ဘဲနဲ့မျိုးသမီးတွေရဲရဲဝံ့ဝံ့နေရပြေးပြရလိုအပ်တယ်ဒါမှသာသူတို့အနေနဲ့အထီးတွေ့နေရလာမယ်ကိုယ်ကိုယ်လေးတွေပို့ပြီးတော့တက်လာမယ်တက်လာစရာမျိုးကောင်းဆောင်နေရမှာပို့ပြီးတော့အင်တန်အားတွေလုပ်လာနိုင်မယ်အမြမျိုးသမီးတွေနဲ့ကလေးတွေရဲ့ပြဿနာတွေပို့ပြီးတော့လုပ်ဆောင်နိုင်ဖြစ်တယ်ဆိုတာလေးကိုမျှဝေချင်ပါတယ်။ဂျေဆုတူဝေတင်ပါတယ်။